Mingalava, Kugaro, the intrinsic calibrate load out, Jano, Kazibo simulation and Piama Pibare. Intrinsic calibrate lobo, ROS1, camera calibration sure, package shibare, open CVA, calibration loader codego, ROS Rapana, Bound Yibio, General Atombulo Yao, Lobida Pibare. Calibration theory go, Lila Chines, open CVA, documentation ma, Pachilo Yavare. A calibration longama, camera head. Rule net column pizzeria go diamond, Pio dimension T general check polo commune, vision target cuckoo tombido, calibrate low bar. Target jet pongo, calibrate load the bones and champion or target jet pongo snapshot you like me, being a bongani, intrinsic parameter go, Tommy, Dabare. Dago, the kitchen of physics and a lumopia divine, Kazibo emulation national, as in the lopia. Hello, General, the thing is, I have 3 package, ma, Babales or Simba camera mores or a package lip power. The Simba camera mores or a escrow fine ma, camera go crumbling on 0.5 meter. Ma tatare, General, you savare, a bit of general crumbling. Tie camera ne China, no a ground plane bomber, General Taj in a checkbook, Lishima, 2 young lady. Camera ha, Chow lady, Lea Shise, Pizza Shibiro, RGB Tomio, ABC, and Colobar. Focal lens go, field of view angle 0.6 radian, told you about it. No, the ma horizon FOV. The ma Chow lady, Lea Shise, RGB bar. Error general ROS launch good chechime the semi camera model package mabe launch fine shibare the launch fine aro mesiro tede lela chime so yin parama udo gazebo wa o launch lo me bi lo shin general gravity go 0 ထားမယ် camera modelကို parameter server ဘောကိုတင်မယ် ပြီးလို့ရှိရင် gazebo တွေကို spawn လုပ်ထည့်ပါမယ် ပြီးရင် small checkbook ကို model ကို load လုပ်ပေးပါမယ်เนาะ ဒီမှာ เนาะ checkbook model ကို load လုပ်ပေးပါမယ် အဲ့တော့ ကျွန်တော်တို့ အရင်ဆုံး ဒီ launch file ကို run ကြည့်အောင် simple camera simulation with checkbook.launch ပါ အဲ့တော့ ကျွန်တော်တို့ launch လုပ်ကြည့်မယ် launch လုပ်ကြည့်မယ်ဆိုတော့ ROS launch symbol camera model တွေက symbol camera simulation with checkbook.launch ပေါ့နော် ဒီ launch file ကို launch လုပ်ကြည့်မယ်ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့က ဒီမှာ camera link အဖြစ်ဒီမှာ student တုံးကုဘတုံးရှိမယ်ဒါ camera ပေါ့နော်ဒီမှာကတော့ဒါ checkbook ပေါ့နော် checkbook ကိုသူ input လုပ်ထားတယ် gravity ကို 0 လုပ်ပြီးတော့ကျွန်တော်လုပ်ထားတယ်ဒီ camera ဒီ 0.5 meter မှာရှိမယ်အဲ့ဒီကောင်ဒီ checkbook ဒီ 0.2 meter မှာရှိမှာပေါ့နော်ဒီ student ကွက်ဒီကောင်ဒီ1 meter ရှိတယ်လို့ဆိုပါတယ်အဲ့တော့ကျွန်တော်တို့ gazebo launch လုပ်ပြီးပြီကျွန်တော်တို့ဒီ model တွေလည်းကျွန်တော်တို့ထည့်ပြီးပြီဆိုရင်ကျွန်တော်တို့အခုချိန်မှာ image တစ်ခုကိုကြည့်အောင်ဒါ camera ကနေပြီးတော့ topic တွေထုတ်ပေးနေပြီเนาะ ROS topic ကိုကြည့်မယ်ဆိုလို့ရှိရင် ROS topic တွေထွက်လာတော့တွေ့ပြီအဲ့မှာကျွန်တော်တို့ဒီ simple camera image raw ရဲ့เนาะဒီမှာကျွန်တော်တို့ဒီလေးလာမဲ့ topic နှစ်ခုอ่ะဒီနှစ်ခုပေါ့เนาะ hash ကိုကြည့်အောင် ROS topic has simple camera image raw ကိုကျွန်တော်ကြည့်မယ်ဆိုရင်has ဒီမှာကျွန်တော်တို့ပြရနေတယ်22 24လောက်ရှာတာပေါ့နော်ဟုတ်ပြီကျွန်တော်တို့ image show ချက်ကြည့်အောင်နော်အဲ့တော့ကျွန်တော်တို့ ROS message type ကိုကြည့်မယ်ဆိုလို့ရှိရင် sensor message image ကိုတွေ့ရမှာဖြစ်ပါတယ်အဲ့ကကြတော့ကျွန်တော် sensor message image ကိုကျွန်တော်တစ်ခါလေးကြည့်အောင်ဘာတွေပါလဲဆိုတော့เนาะဒါဆိုရင်ဒီ sensor message မှာဆိုရင် height တွေပါမယ်width တွေပါမယ်ပြီးတော့
ကျွန်တော်တို့ဒီမှာ string တစ်ကြောင်းပါမယ် encoding ဆိုတာ W encoding နဲ့လုပ်လို့တလဲဆိုတာကိုပြမှာပေါ့နော်ဥပမာဆို RGB 8ပေါ့နော်ပြီးတော့ဒီမှာ step ပါမယ် step ဆိုတာကတော့ number of byte per row ပါပဲအဲ့တော့640ဆိုရင်width က640ဆိုလို့ရှိရင်ကျွန်တော်တို့ကဒီ640ကို3နဲ့မျှအောင်1920ရတာပေါ့နော် resolution ရတာပါဟုတ်ပြီဒါကတော့ကျွန်တော်တို့ဒီဟာကိုကျွန်တော်အရင်သင်ခန်းစာတွေမှာလည်းပြပြီးဆိုတော့ဒီ topic အကြောင်းကျွန်တော်သိမပြောလို့ကဲကျွန်တော်အခုပြောလို့တဲ့ topic ဒီ ROS topic list ROS topic နောက်တစ်ခုက camera info ပါပဲเนาะအဲ့တော့ ROS topic echo symbol camera info ကြည့်မယ်ဒါဆိုရင် camera info ရဲ့ topic ကိုတွေ့ရပြီဖြစ်ပါတယ်เนาะအဲ့တော့ message type ကတော့ကျွန်တော်တို့ပြီးမှကြည့်လိုက်ပါเนาะ message type ကတော့ sensor message เนาะ camera info ဖြစ်ပါလိမ့်မယ်အဲ့တော့ဒီ topic မှာဘာတွေတွေ့ရလဲဆိုတော့ကျွန်တော်တို့ဒီမှာ intrinsic เนาะ camera information တွေပြီးတော့ဒီမှာ distortion model မြောက်ဖို့ gain တွေပေါ်ပြလိုက် gain တွေပြီးတော့ intrinsic parameter ဖြစ်တဲ့ကျွန်တော်တို့FH, FY, UC, UV စတဲ့ပါဝင်တဲ့ projection metric တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะ ROS topic echo နဲ့ကျွန်တော်တို့ကြည့်လို့ရပါတယ်เนาะဒီမှာဆိုရင် distort เนาะ coefficient က D က0တွေကြီးပဲဖြစ်နေပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ topic ကမငြိမ်ဘူး topic ကတော့ဒီမှာ D ဆိုရင်0တွေကြီးပဲဖြစ်ပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ဒီမှာကျွန်တော်တို့ PO ကြည့်ပါဒီ P မှာဆိုလို့ရှိရင်တော့เนาะကျွန်တော်တို့ FH နဲ့ FH 103.4.47ဖြစ်တယ်ဒီမှာ FY ဒီလဲ 103.4.47ဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ focal length ကိုကျွန်တော်တို့ pixel အနေနဲ့တွေ့ရတာဖြစ်ပါတယ်focal length နဲ့ horizontal width ကို horizontal FOV ကနေရပါတယ် horizontal FOV ကခုနကကျွန်တော်တို့ကြည့်ခဲ့တာURDF မှာကြည့်ခဲ့တာဘယ်လောက်လဲဆို 0.6 เนาะ radian ဖြစ်ပါတယ်အဲ့ကောင်ကဘယ်လိုလုပ်ရတာလဲဆိုတော့ကျွန်တော်နမူနာပြရမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပဲပြလိုက်မယ်เนาะပုံဆွဲပြချင်ပေမဲ့ကျွန်တော်ပုံဆွဲမကျွမ်းဆိုတဲ့အခါကျတော့เนาะ tangent theta ပေါ့เนาะtangent theta is equal to tangent ပေါ့နော် tangent theta is equal to ကျွန်တော် theta လည်းမရေးတတ်ဘူးအဲ့ဒါခါကျတော့ကျွန်တော်တို့ဒီမှာ tangent theta ဆိုတော့ tangent theta ကကျွန်တော်တို့ h horizontal FOV ပေါ့နော် FOV by 2ပေါ့နော်FOV by 2 is equal to เนาะဒီမှာ tangent တန်ဖိုးတစ်ခုရှိမှာပေါ့ကျွန်တော်တို့က h FOV က 0.6 ဆိုတော့အခုတော့ 0.3 ဖြစ်တာပေါ့နော်အဲ့တော့ 0.3 ဆိုတဲ့အခါကျတော့ sorry 0.3 ဖြစ်တာပေါ့0.3 ဆိုတဲ့အခါကျတော့အဖြေဘယ်လောက်ရလဲ 0.309 လောက်ရတာပေါ့နော်0.309 လောက်ရတယ်အဲ့ကောင်ဒီဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့နော်တကယ်တော့ tangent theta ဆိုတာ sin theta ပိုင်း cosine theta ပဲလေဆိုတဲ့အခါကျတော့ sin theta ဆိုတော့ကျွန်တော်တို့နော် number of နော် CO colon by နော် COL by colon by 2နော် by FH ပဲဗျာအဲ့ဒါမိတ်ဆွေတို့တွက်ကြည့်လို့ရတယ်နော်ကိုယ့်အကိုတွက်ကြည့်ပါ tangent နဲ့ sin cosine ကိုတွက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ခြေသွားတဲ့ကောင်တွေရှိမယ်အဲ့တော့ number of column by 2 by FH ကဒီကောင်ဖြစ်လာတာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့အဖြေထုတ်ကြည့်လိုက်မယ်ဆိုရင်320 by 1034ရတာပေါ့နော်ဟုတ်ပြီအဲ့ဒါ FH ကိုတွက်တာပဲဒီတိုင်းပဲကျွန်တော်တို့တွက်မယ်ဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုကဘာကိုရမလဲဆိုတော့FY ကိုရပါလိမ့်မယ်နော် FY ကိုရပါလိမ့်မယ် FY ကတော့ကျွန်တော်တွက်လို့ရှိရင်240.5 ကြပါလိမ့်မယ်နော်အဲ့ဒါကကျွန်တော်တို့ဘယ်မှာမြင်ရလဲဆိုတော့ဒီမှာ topic ကိုကြည့်တဲ့အချိန်မှာနော် topic ကိုကြည့်တဲ့အချိန်မှာဒီမှာP ဆို320ဟောဒီမှာနော်ပြီးတော့ဒီမှာ240ဆိုပြီးမြင်ရပါတယ်ဒါဒီဟိုဘယ်လိုပြောမလဲ center of ဒီ image plane နဲ့တော့နီးစပ်ပါတယ်ဒါပေမဲ့အရင်အတိအကျတော့မဟုတ်ပါဘူးနော်
အဲ့တော့ကဲထားလိုက်ပါတော့ဒါကျွန်တော်ဒီ parameter တွေကိုကျွန်တော်ကြည့်တတ်အောင်လို့ကျွန်တော်ပြောပြတာပါတကယ်တော့မိတ်ဆွေတို့စိတ်မပူပါနဲ့သူ့ဟာသူဟို calibrator program ကသူ့ဟာသူတွက်ပါလိမ့်မယ်အဲ့တော့ package ထဲမှာ small checkbox ပါပါတယ်1 cm square တွေကိုကျွန်တော်တို့က7 row 8 column ပါဝင်ပါတယ်เนาะဒီမှာနော်ဒီမှာ check ပို့ပါအဲ့ဒီ check ပို့ကတကယ်ဒါတော့ gazebo simulation မှာပြလို့ပြတကယ်တော့ကျွန်တော်တို့ကဒါတွေကိုဆိုစာရွက်နဲ့ print ထုတ်ပြီး camera ရှေ့မှာလှုပ်ရမှာတကယ် hardware နဲ့ဆိုလာမယ်ပြအဲ့တင်ကန်းလားနော်ဒါကလောလောဆယ်နမူနာပြတာဆိုတော့နော်နားမလည်လဲခဏတွက်ချက်ပုံနဲ့ calibrate လုပ်ပုံနားလည်ရပြီအဲ့ဆိုတဲ့ခါကျတော့ဒီမှာ1 cm square တွေကို7 row 8 column နဲ့သူကဟိုပုံဆွဲရတယ်ဒီ square တွေမှာကျွန်တော်တို့ကintersection ဖြစ်နေတဲ့ corner လေးတွေကိုသုံးပြီးတော့ corner ထောင့်လေးခုကိုသုံးပြီးတော့ reference point ယူပြီးတော့ calibrator အလုပ်လုပ်တာပါအဲ camera ကို run ပြီးပြီဆိုလို့ရှိရင် simple camera image raw ကိုကျွန်တော်တို့ကြည့်နိုင်ပြီဆိုတော့ကျွန်တော်တို့ camera run လည်းသိချင်တော့ခါကြတော့ ROS RAM image view package က image view ကိုပဲကြည့်မယ်image ကတော့ရေးပေးမှရမယ် image ရေးတာကတော့ simple camera လေးက image raw ထင်တယ်မသိဘူး topic name လည်းမှားရင်မှားလိုက်မယ်အော်မမဟုတ်ဒီမှာ topic name ပေါ်လာပြီเนาะဒါဆိုရင်ဒါကျွန်တော်တို့ရဲ့เนาะ camera ကနေမြင်ရတဲ့ပုံကပေါ်လာပါပြီเนาะဒါ camera ကမြင်ရတဲ့ပုံလို့မှတ်မယ်ဒီ checkbox က ground plane ကနေ 0.2 meter မှာတက်ထားတယ် camera ရဲ့ FOV နဲ့လည်းfield of view နဲ့လည်း center ကျအောင်တက်ထားပါတယ်ပြီးရင် checkbox ကိုကျွန်တော်တို့ရွှေ့ပေးမယ် random ရွှေ့ပေးမယ်random ရွှေ့ပေးမယ်ဆိုတော့အပြင်မှာတော့လက်နဲ့လုပ်ရမှာပေါ့အခုကတော့ gazebo ထဲမှာဆိုတော့ကျွန်တော်တို့ random ရွှေ့ပေးတဲ့ program အစင်သစ်ရေးထားပြီးသားရှိတယ် ROS RAM example camera calibration နဲ့ကနော် move calibration checkbox ဆိုပြီးတော့ဒီကောင်ကိုကျွန်တော် run ကြည့်လိုက်မယ်အဲ့ဒါဆိုရင် checkbox ကြီးက random run နေပါလိမ့်မယ်ပြီးရင်ကျွန်တော်တို့ camera calibration နဲ့ camera calibrator ကိုကျွန်တော်တို့ယူပြီးတော့ calibrate လုပ်တော့မယ်အဲ့တော့ command ဒီနည်းနည်းတော့ရှည်မယ်အဲ့တော့ ROS run camera calibration နဲ့ကနော် camera calibrator package က camera calibrator ပေါ့နော် camera calibrator တော့ပိုင်သွင်းကိုကျွန်တော်လုပ်ပြီးတော့ checkbox ရဲ့ site ကိုကျွန်တော်တို့တည်တယ်တကယ်လက်တွေ့လုပ်တဲ့ချိန်ကျရင်ဒီ checkbox ရဲ့ site တွေကိုကျွန်တော်တို့မမှားအောင်ထည့်ရမယ်ကိုထည့်တဲ့ checkbox site ကိုတည်မှရမှာပြီးတော့ SQUARE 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 ဆိုပြီးတော့ကျွန်တော် 0.01 เนาะ image ကိုကျွန်တော်ပြန်ယူမယ်အဲ့တော့ symbol camera image raw topic ကိုယူမယ် camera topic ကcamera က namespace က symbol camera ဖြစ်တယ်เนาะအဲ့တော့ဒီ command ကြီးမှားတတ်တယ်မှားတတ်တော့ဒီချာလေးကိုပြန်စစ်ရမယ်เนาะကျွန်တော်လည်းဒုတိယတစ်ချိန်ပြန်စစ်တယ်မှားပြီး run လို့ရှိရင်အကုန်လုံးအစအနေပြန်ပြီးတော့လုပ်နေရမယ်ဟုတ်ပြီအဲ့တော့ run ကြည့်အောင်ဟုတ်ပြီဒါဆိုရင်သူ calibrate လုပ်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ calibrate တွေ save တွေ commit တွေဘာမှမပေါ်သေးဘူးเนาะ save နဲ့ commit ပေါ်လာမှကျွန်တော်တို့က save လုပ်ပြီးတော့ commit ထုတ်လိုက်တယ်ဆိုရင် ROS home directory က ROS ထဲမှာROS ဆိုတဲ့ hidden directory ထဲမှာကျွန်တော်တို့ camera info ဆိုတဲ့ file ကဒီ camera namespace နဲ့ရောက်သွားပြီဖြစ်ပါတယ်နောက်ခါကျရင်ကျွန်တော်တို့ဆွဲသုံးလို့ရပြီပေါ့နော်
ဒီမှာဆိုရင် calibrate button ပေါ်လာပါပြီနောက်ပြီးလို့ရှိရင် calibrate ပေါ်လာပြီဖြစ်တဲ့အတွက်ကြောင့်စေ့ကိုကျွန်တော်နှိပ်ပါတယ်ပြီးလို့ရှိရင်ကျွန်တော် comic ကိုနှိပ်လိုက်တယ် comic ကိုနှိပ်လိုက်လို့ရှိရင်เนาะဒါဆိုရင်ကျွန်တော်တို့ဒါဆိုရင်ဒီမှာ topic မှာလာပြီးတော့ပြနေတာတွေ့တယ် camera metric ထွက်လာပြီတကယ်တော့ camera metric ဆိုတာသူက intrinsic ပါသူကလုပ်ပေးတာပါဒါပေမဲ့ကျွန်တော်ဒီမှာ intrinsic ပဲပြောတာမို့လို့ intrinsic ကိုကျွန်တော်မပြောဘူးเนาะဒီမှာဆို projection ကျွန်တော်ထွက်လာပြီပေါ့เนาะအဲ့ကောင်ဒီပဲရောက်သွားလဲဆိုတော့ lscd .ros ပေါ့เนาะ lscd camera info ဆိုတဲ့ file လေးသွားကြည့်အောင်ls ဒီမှာ simple camera.yaml ဆိုတဲ့ကောင်လေးတွေ့မယ်အဲ့ကောင်ကျွန်တော် supply နဲ့ကြည့်အောင် simple camera.yaml ဆိုတော့ okay ဒီမှာပဲနောက်တစ်ကောင်စေ့လိုက်ပြီနောက် camera နဲ့ပတ်သက်တဲ့အလုပ်တွေလုပ်မယ် face detect လုပ်တာတွေပါလုပ်ရင်ဒီနော် intrinsic parameter ဒီမှာပြောင်းလဲနိုင်တဲ့ဒီ intrinsic parameter ကိုသူကယူပြီးသုံးပါဗျဒီသင်ခန်းစာရဲ့အဓိကအနှစ်က calibrate လုပ်တတ်ဖို့ပါ intrinsic ပါဒါပေမဲ့ကျွန်တော်အပြင်ကဟို camera နဲ့မလုပ်ပြဘဲနဲ့ကျွန်တော်ဒီအကောင်နဲ့လုပ်ပြတာပါเนาะအပြင်က camera နဲ့လုပ်တာလည်းအတူတူပဲသဘောတရားချင်းအတူတူ gazebo နဲ့ရှုပ်တာတော့နည်းနည်းအလုံးရှုပ်တတ်တာပါဗျာเนาะgazebo ဒီနားလေခက်ခဲတယ်ဒါပေမဲ့ဟိုလို့ပြောမလဲအကောင်းဆုံးနားလေအောင်ဖြည်းဖြည်းချင်းလေ့လာကြည့်ရင်တော့ဒါဆိုရင်ဒီလို့ပုံကိုပို့ပြီးသိမှာပါဒါပေမဲ့ဒါ gazebo တင်တာမဟုတ်ဘူး camera intrinsic calibrate ကိုဘယ်လိုလုပ်လဲဆိုတော့တင်တာဖြစ်ပါတယ်တကယ်တော့ဒီ calibrate algorithm intrinsic post estimate ပါလုပ်သွားတာပါဒါပေမဲ့ကျွန်တော်မဆိုင်လို့မသိဘူးကဲနောက်တစ်ခုကြာရင်တော့ကျွန်တော် 2D calibrate ပြီးလို့ရှိရင် 3D coordinate တွေရဖို့အတွက် stereo vision calibrate လုပ်တာကိုလေ့လာကြည့်မယ်မိတ်ဆွေတို့စိတ်မပြတ်ပဲနဲ့ဆက်ပြီးတော့လေ့လာပြီးမယ်လို့ကျွန်တော်ယူဆပါတယ်ကျေးဇူးတင်ပါတယ်